ခုဆရာတို့ဆက်ပြောမယ်ဒီ verb phrase တစ်မျိုးကတော့ infinitive လို့ခေါ်တယ် infinitive နဲ့ infinitive phrases ပေါ့အဲ့တော့ infinitive ဆိုတာဘာလဲပေါ့နော် infinitive ဆိုတာသူက verb ကိုဘယ်လိုပုံစံနဲ့ရေးထားတာလဲဆို verb တော့ verb ပဲ verb ကိုဆရာတို့က duplex but one နဲ့ရေးထားတာပါ duplex but one နဲ့ရေးရင်ဆရာတို့ကအဲ့ဒါ infinitive လို့ခေါ်ရတယ်ကျောင်းသားကျောင်းသူတွေနဲ့တခြားမှတ်ထားဖို့လိုပါတယ် duplex but one ဆိုတာ infinitive ပါအဲ့တော့ဒီနေရာမှာဒီ2 plus but 1 ਨੇ ရေးပြီးမြဲသူဒီ verb အလုပ်ကိုမလုပ်ပါဘူးအဲကြောင့်ဆရာတို့ကဘာပဲလို့ခေါ်တယ်ဘာအလုပ်ကိုလုပ်လဲဆိုတော့သုံးမျိုးလုပ်ပါတယ် noun လုပ်ရင်လုပ်တယ်သို့မဟုတ် adjective အဖြစ်အလုပ်လုပ်ရင်လုပ်တယ်သို့မဟုတ် adverb အဖြစ်အလုပ်လုပ်ရင်လုပ်ပါတယ်အဲ့တော့ infinitive ဒီနောက်ပြီးတော့ဘာအဖြစ်လုပ်လို့နိုင်လဲဆို subject object complement တွေအဖြစ်လည်းအလုပ်လုပ်နိုင်ပါသေးတယ်အဲ့တော့2 plus but 1 ਨੇ ရေးပြီးမြဲ verb မဟုတ်ပါဘူး noun adjective adverb subject object complementစားတဲ့အလုပ်တွေကို sentence တွေမှာဒီ infinitive ကလုပ်ပါတယ် example လေးတွေကြည့်အောင် to run might not be the best option ထွက်ပြီးတော့အကောင်းဆုံးမျိုးချက်ဘူးတော့ဟုတ်ချက်ဟုတ်မှာမဟုတ်ဘူးတော့မဟုတ်မှာမထင်ဘူးဒါမျိုးအဲ့ဒီမှာတုံးတဲ့ to run ဒီပြေးတာကိုပြောတာမဟုတ်ဘူးပြေးတာမကောင်းဘူးလို့ပြောချင်တာအဲ to run ဆိုတာဒီနေရာမှာ subject နေရာမှာညှိထားတဲ့ infinitive ပါ the student wanted to participate ကျောင်းသားတွေကပြောချင်တယ်ပါဝင်ဆင်နွှဲချင်တယ်ဒီမှာရေးထားတဲ့ to participate ဒီပါလို့ချင်တာမဟုတ်ပါဘူး verb အဖြစ်သုံးထားတာမဟုတ်ပါဘူးဆရာတို့ဒါကျောင်းသားတွေလုပ်ချင်တဲ့ဟာ object ကြီးဖြစ်ဆရာတို့သုံးထားတာပါဒီ to participate ဒီနေရာမှာဒါ object ပါ her agenda is to visit သူမရဲ့ agenda ကသွားလည်ဖို့ဒီမှာသုံးတဲ့ to visit ဒီလေ verb အဖြစ်သုံးထားတာမဟုတ်ပါဘူးဒါ complement ဖြစ်သုံးထားတာပါ she has the power to continue သူမှာ power ရှိတယ် to continue ဆက်လုပ်နိုင်တဲ့ power ရှိတယ်ဒီမှာဒီ to continue ဒီဘာကိုကိုစားပြုလဲလို့ပြောအရှိအပါပါပေါ့ဘလို့ power လဲဆက်လုပ်နိုင်တဲ့ power ဆက်လက်ဆွမ်းဆောင်နိုင်တဲ့ power ဒါမျိုးပြောချင်တာပါဒီတော့ဒီ to continue ဒီစာကြောင်းကဆက်လုပ်မယ်လို့ရေးတာမဟုတ်ဘူးဆက်လုပ်နိုင်တဲ့ power ရှိတယ်အဲ့ power ကိုအထူးပြုတယ် infinitive เนาะ adjective အလုပ်ကိုလုပ်ပါတယ်ဒီနေရာမှာ to continue ဒီ adjective အလုပ်ကိုလုပ်တာဖြစ်ပါတယ် they were ready to leave သူတို့သွားဖို့အသင့်ဖြစ်နေပြီနော်သူတို့ ready ဖြစ်တာဘာလို့ဖို့လဲသွားဖို့အတင်းဖြစ်တာအရင်ညမှာဆိုရင်ဆရာတို့ဒီ to leave ဒီဆရာတို့က adverb အဖြစ်အလုပ်လုပ်ပါတယ်သူတို့ဘာဖြစ်နေတာလဲသွားဖို့အဲ့ဒီ verb where ကိုဆရာတို့ကအထူးပြုတယ် adverb ပါ to leave ဒီအဲ့တော့ infinitive ဆိုတာ to plus verb နဲ့တည်မယ်ပြီးရင် infinitive တွေဒီ verb အလုပ်ကိုမလုပ်ဘူးသူတို့ဒီ adjective adverb noun အစရှိတဲ့အလုပ်တွေကိုထမ်းဆောင်တယ် subject object complement စရှိတဲ့တာဝန်တွေကိုထမ်းဆောင်တတ်တယ်ဆိုတာကိုကျောင်းသားကျောင်းသူတွေသိမယ်ထင်ပါတယ်အဲ့ဒီနောက်မှာတော့ဆရာတို့ကဒီ infinitive ပြီးရင် infinitive phrases ပေါ့အဲ့တော့ infinitive phrases ဆိုတာခုနကပြောသလိုပဲ 2 plus but 1 ပါမယ်တခြား complement တွေ modifier တွေပါမှာပေါ့နော်အဲ့တော့တို့ဒီလည်းခုနကပြောတဲ့အတိုင်းပဲ subject ဒီ infinitive phrase တွေဒီ subject လို့လုပ်မယ် object လို့လုပ်မယ် complement လို့လုပ်မယ် verb အလုပ်ကိုလုပ်မှာမဟုတ်ပါဘူးအဲ့ဒီ example ပြောပါမယ် they need to eat early သူတို့စောစောစားဖို့လိုတယ်အဲ့တော့ဒီမှာသုံးထားတဲ့ to eat early ဒီတာဆိုတော့စားတာကိုပြောချင်တာမဟုတ်ဒီစတဲ့ကလိုအပ်တာဘာလို့ဖို့လိုတာလဲစောစောစားဖို့လိုတာအဲ့တော့လိုတယ်ဘာကိုလိုလဲဆိုတော့ verb need need ကအနောက်မှာလိုက်တဲ့ object ဖြစ်ပါတယ်အဲ့တော့ဒီ to eat early ဆိုတာ verb အလုပ်ကိုလုပ်တာမဟုတ်ဘူးဒီ infinitive phrase ဒီ object အလုပ်ကိုလုပ်တာဖြစ်ပါတယ် to be a successful man is my ultimate goal in life အောင်မြင်တဲ့လူတစ်ယောက်ဖြစ်ဖို့တာငါဘဝရဲ့အကြီးကျယ်မှန်ချက်ပဲလူမျိုးသုံးထားတယ်အဲ့ဒီနေရာမှာဆိုရင်ကျွန်တော် to be a successful เนาะ to be a successful man ဆိုတာဆရာဒီ to be ဒီနေရာမှာ verb ဖြစ်သုံးတာမဟုတ်ဘူးဒီမှာသူ့ကိုဆရာတို့ကဘယ်နာဘာဖြစ်သုံးတာလဲဆိုဆရာဒါ subject ဖြစ်သုံးတာတော့တွေ့ရပါမယ် ISSK အရှိမပါတဲ့ဒီ phrase ကြီးတခုလုံး infinitive phrase ကြီးတခုလုံးဒီဒါ subject ဖြစ်သုံးတာတော့တွေ့ရပါမယ်ဒါဆိုရင် infinitive ဆိုတာဘာလဲ infinitive phrase ဆိုတာဘာလဲဘယ်လိုသုံးလဲဆိုတာဘာအဖြစ်တာဝန်ထမ်းဆောင်လဲဆိုတာတွေကိုအာကျောင်းသားကျောင်းသူတွေသိရှိပြီးဖြစ်ပါလိမ့်မယ်အဲဒါဆိုရင်လေ့ကျင့်ကလေးလုပ်ကြည့်အောင်နော်အဲ့တော့ infinitive ကိုမြင်တာမယ်ပြီးသွားရင် infinitive phrase ကို box ထဲထည့်မယ်ပေါ့နော်အဲ့ဒါမယ်တွေ့နိုင်တယ် she learned to play the piano when she was 8သူရှင်းတဲ့တုန်းက piano တီးဖို့အတွက်သင်ယူခဲ့တယ်အဲ့ဒီမှာသုံးထားတဲ့ to play the piano ဆိုတော့ piano တီးတာကိုပြောတာမဟုတ်ဘူးစာတောင်းရအတိတ်ပဲသင်တာကိုပြောချင်တာဒါကြောင့်ဒီမှာသုံးတဲ့ to play ဒီ verb မဟုတ်ပါဘူးเนาะဘာတင်လဲဆိုတော့ဒီမှာ object ကြီးကိုပေးထားတာဖြစ်တယ်ဒါပါတော့ to play ဆိုတာဆရာတို့ရဲ့ဒါ infinitive မြင်တာပါတယ်ဒီတန် to play the piano ကိုဒါ infinitive phrase ကို box ထဲထည့်ပါတယ်ဆရာတခုပြပါမယ်ဒီဟာလေးပြပါမယ် to be part of the team is rewarding เนาะအ
အတင်းဒီအဖွဲမှာပါရတာဒါကိုယ်တော်တော့ဆုလက်ပဲပေါ့နော်အဲဒီလိုမျိုးပြောတဲ့အခါမှာအဲ့တော့ဒီမှာ to be part of the team ကိုအတင်းမှာပါတာကိုပြောချင်တာမဟုတ်ဘူးဒီဆုလက်အတင်းမှာပါခွင့်ဆုလက်ကိုပြောချင်တာအဲ့တော့ဒီမှာသုံးတဲ့ဒီ to be part of the team ဒီဆရာတို့ verb အနေနဲ့သုံးထားတာမဟုတ်ဘူးဘာကိုသုံးထားတာလဲဆိုတော့ဆရာတို့ is ကအရှင်းပါဖြစ်တယ် subject အနေနဲ့သုံးထားတာအဲ့တော့ to be ဒီဆရာတို့ရဲ့ infinitive ပါ to be part of the team ဒီ infinitive phrase တွေပါတယ်ဒါဆိုရင်ကျောင်းသားကျောင်းသူတွေလည်းလိုက်ပြီးတော့လေ့ကျင့်ခန်းကိုကိုယ့်ဘာသာကိုလုပ်ကြည့်နိုင်မယ်လို့ဆရာထင်ပါတယ်အဲ့တော့ဆရာတို့ပြောခဲ့တဲ့ဒီ party ဒီ verbal phrase နဲ့ပတ်သက်ပြီးတော့ဆရာတို့ဒီသင်ခန်းစာတွေကိုပြန်ပြီးတော့ချုပ်ပြီးပြန်ပြောရမှာဆိုရင်ဆရာတို့အခုပြောထားတဲ့၃မျိုးရှိပါတယ် verbal ဆိုတာ verb ပါပဲဆရာတို့ verb verb ပုံစံနဲ့ရေးထားတဲ့စာလုံးတစ်လုံးပါပဲเนาะအဲ့တော့ verbal ဆိုတာ verb ပုံစံနဲ့ရေးတဲ့စာလုံးတစ်လုံးဒါပေမဲ့သူဒီ verb အလုပ်ကိုမလုပ်ပါဘူးเนาะတခြား adjective avec no now အစရှိတဲ့အလုပ်တွေကိုလုပ်ပါတယ်အဲအမှာ၃မျိုးရှိတယ်ဘာပဲနံပါတ်၁ကဆက်လို့ participate အကြောင်းပြောတယ် participate ဆိုတာဘယ်လို verb မျိုးလဲဆိုတော့သူက verb အလုပ်မလုပ်ဘူး participate ဒီ ing ရှိမယ်မှတ်မိတယ်နော် by ing battery ဒါပေမဲ့အဲ့ by ing ဒီ battery တွေဒီ verb အလုပ်ကိုမလုပ်ဘူး adjective အလုပ်ကိုလုပ်ပါတယ်အဲ့လိုပဲ participate freak ဆိုရင်လည်းဆက်လို့ဒါသူတို့ဒီ adjective အလုပ်ကိုလုပ်တာကိုတွေ့ရပါမယ်ပြီးရင် gerund gerund ဆိုတာကဆိုတော့ verb ing ဒါပေမဲ့သူလည်း verb အလုပ်ကိုမလုပ်ဘူးသူကဆိုတော့ noun အလုပ်ကိုလုပ်တာကိုတွေ့ရပါလိမ့်မယ်အဲ့တော့ gerund phrase ဆိုရင်လည်းဆရာတို့က noun အလုပ်ကိုလုပ်တာကို subject object စတဲ့နေရာတွေမှာတွေ့ရပါလိမ့်မယ်ပြီးရင် infinitive နောက်ဆုံးပြောသွားတယ် 2+1 အဲ့ 2+1 ဒီလည်းဆိုတော့ verb အလုပ်ကိုမလုပ်ပါဘူးသူက noun လည်းလုပ်တယ် adjective လည်းလုပ်တယ် adverb အလုပ်ကိုလည်းသူကလုပ်တာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်အကြောင်းအကျောင်းတို့အနေနဲ့ဘာပဲဆိုတာဘာလဲဘာပဲ၃မျိုးရှိတယ်အဲ့ဒီဘာပဲ၃မျိုးကဘာအလုပ်တွေလုပ်တယ်ဆိုတာကိုသိရှိနားလည်သွားမယ်လို့ထင်ပါတယ်